ဟုတ်တယ်အဲဒီ TikTok ကဟုတ်တယ်ကျွန်တော်အိုက်ကားရိုက်နေတဲ့အချိန်တုန်းကအာမဆော့မယ်ဆိုလို့ကျွန်တော်ဆော့လိုက်တာပါဟုတ်ကဲ့ဟုတ်ကဲ့ဒါတော့ကြာပြီနော်ဟုတ်ကဲ့ဟိုကသူတွေမှာအဲ့ဒီဒါကနေပြီးတော့လက်ဖက်သမီးလေးကျွေးတဲ့အချိန်ပေါ့ဒါဟိုဟာရှူတဲ့ဘွက်တွေစားလောက်မယ်ထင်လို့ဒီအချိန်လေးကိုရှူရင်တစ်ပတ်တစ်မင်းကျွေးနေတယ်သူတို့အဲ့ညလေးကစားတယ်စားနေတဲ့ဟာလေးကိုအဲ့ရှင်လေးနဲ့အဲ့တောက်လေးနဲ့မှတ်ပြရလိမ့်မယ်အမတ်တရားပြောမယ်ဆိုလို့ရှိရင်တော့အဲဒီနေရာနည်းနည်းပူတယ်နော်အဲရာသီဥတုကတော့ဒါအဲလေးပူတယ်ဒါအကုန်လုံးဒါချွေးတန်တစ်လုံးလုံးနဲ့ရိုက်ခဲ့ကြတာပါဗျာဟုတ်ကဲ့ဟုတ်တယ်ကျွန်တော်လည်းဟောပါပဲလေအဲ့လက်ကြီးလို့ဆောင်နေရာသီဥတုကနည်းနည်းပူတော့ဒီပူလဲမှာဒါကြရငိုရတဲ့စင်းနေတယ်ပါတော့မျိုးလေးပေါ့နော်ဟုတ်ရိုက်ရပါဟုတ်ရွာသားတယောက်ပါပဲဒီရွာလည်းရွာသားတယောက်ပါပဲဟုတ်ကျွန်တော်လည်းရွာသားတယောက်ပါပဲလက်မဲ့မှာဟောပါနော်တန်ကာဟုတ်ပါတန်ကာလုတ်တယ်ပေါ့ဟောဟောအဲ့ဒီကာရီတာနဲ့ပါဗျာငါဖမ်းကျင်လို့တန်ကာလုတ်စားနေတာဘာဖြစ်လဲမိရတဲ့ငါ့ကိုပြန်လုတ်အောင်မှာတော့ဒါလည်းဥရောပကားတွေကဟိုကွဲထွက်တဲ့ကားတကားပါပဲဥစွာဟာသားလိုက်တာများတယ်လေအဲဒါလည်းဥစွာရိုင်းနေကြပုံစံမဟုတ်ဘူးဒါကွဲထွက်တဲ့ကားတကားပါပဲဗျဟုတ်ကဲ့ဒါဥစွာကဒါဆရာကြီးပဲဒါဥစွာဘာလာလာတောင်းနေဟုတ်အာဒရမာပဲဖြစ်ဖြစ်ဒါအဲ့လိုဆက်စပန်ကားတွေပဲဖြစ်ဖြစ်ဟာသားကားတွေပဲဖြစ်ဖြစ်အကုန်ပိုင်းနေတကယ်ဆရာကြီးပါပဲဟုတ်ကဲ့ဥစွာလည်းပတ်သက်ရင်တော့ဟိုပညာရတာများပါတယ်အဓိကတော့ကိုလုံးကျင်တာတဲ့သူကကိုယ်နဲ့ပိုသိနေတာခက်တယ်အခုအာဘယ်တိုင်းဟိုဖြစ်တကယ်သူကကင်မရာဟိုဘော်ဒီတာမကြည့်မကြည့်မယ်ကိုပြောနေတဲ့အပံမားနေပြီလားကိုဖလိုကမားနေပြီလားကိုအိုက်တွေမားနေပြီလားအဲကိမေးမားနေမှာဟိုနေရာလို့ပြောလိုက်ဆိုရင်အာမျိုးတွေကသူကအဲ့လောက်ထိကိုကိုရီပေါ်ကျွမ်းနေကျွမ်းနေအဲ့ကိုကတော့ရောဘာကိုကျွန်တော်တို့ဆရာနဲ့ဆက်ကြည့်နေတာအားလည်းပြောစရာမလိုဒါတော့ဒါဒီကကြည့်ရင်သိရမှာပါဟုတ်ကဲ့ဟုတ်ဒီလိုလေပါဥစ္စာဒရမာတစ်ခုကိုခိုင်းပြီးသူကိုယ်တိုင်လိုင်းကိုယ်တိုင်တိုင်တာမျိုးတွေပေါ့နော်အဲ့လိုမျိုးဟုတ်တယ်အဲဒီ TikTok ကဟုတ်တယ်ကျွန်တော်အိုက်ကားရိုက်နေတဲ့အချိန်တုန်းကအာမဆော့မယ်ဆိုလို့ကျွန်တော်ဆော့လိုက်တာပါဟုတ်ကဲ့ဟုတ်ကဲ့တော်တော်ကြာပြီနော်ဟုတ်ကဲ့ဟိုကသူတွေမှာအဲ့ဒီဒါကနေပြီးတော့လက်ဖက်သမီးလေးကျွေးတဲ့အချိန်ပေါ့ဒါဟိုကသူတွေဘွက်တွေစားလောက်မယ်ထင်လို့ဒီအချိန်လေးကိုသူတွေလက်ဖက်သမီးကျွေးနေတယ်သူတို့အဲ့ညလေးကစားတယ်စားနေတဲ့ဟာလေးကိုအဲ့ရှင်လေးနဲ့အဲ့တောက်လေးနဲ့မှတ်ပြရလိမ့်မယ်ဟုတ်ကဲ့ဒါအခုကဝေရဲ့ရက်ကပ်ပဲရှူပေါ့နော်နောက်မကြခင်ယူနေပြသတော့မှာဖြစ်ပါလေဒါတနိုင်ငံလုံးမှာပြသတော့မှာဖြစ်တဲ့အတွက်ယုံတင်လာတဲ့ချိန်ကြလို့ရှိရင်လည်းအပေးပါအကုန်လုံးလည်းဝန်းရံပေးပါလို့ကျွန်တော်ဒီနေ့ကနေပြောချင်ပါတယ်ခင်ဗျဟုတ်ပါပြည်သက်ကြီးတဲ့ကဝေကားကိုရှူအားပေးပြီးတော့ဝန်းရံပေးကြမှာပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်